MTN News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ဖြစ်သူဖြစ်သူကသူ့အလိုတိုင်းဆက်ဆံရွယ်ပေးဖို့ထက်ခါထက်ခါအာရမတောင်းဆိုတာကိုဒေါသဖြစ်လာတဲ့အမျိုးသမီးကသူ့ချစ်သူရဲ့ယောက်ျားအင်္ဂါကိုဖျက်တော့လိုက်တဲ့သတင်းဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းတွေကဘင်္ဂလီ30ကျော်ကိုမောင်နှောမြို့နယ်ထဲမှာတက်မတော်ကြီးကဖမ်းမိတဲ့သတင်းမကွေး PDS ပို့မဲ့လက်နက်တွေကိုသာသနာရှင်ပေါ်တည်လာတဲ့သင်္ကန်းဝတ်တယောက်နဲ့ရင်မောင်းကိုဖမ်းမိတဲ့သတင်းကလဒန်စီမံကိန်းကအရေးကြီးတဲ့မဟာဗျူဟာစီမံကိန်းဖြစ်တာမို့ပြစ်ခတ်တိုက်ခိုက်မှုတွေရပ်ဆဲပြီးတည်နေမှပလောဝအပါဝင်ရခိုင်ပြည်နယ်မြောက်ပိုင်းဒေသဖွံ့ဖြိုးရေးဆောင်ရွက်နိုင်မယ်လို့ SAC ဥက္ကဋ္ဌကပြောတဲ့သတင်းဇွန်ကမီတာမော်ကိုဖျားဖူးဖို့တက်တဲ့အသက်50ကျော်အမျိုးသားလမ်းမှာအမောဖောက်ပြီးတေဆုံးတဲ့သတင်းနဲ့ဂျာအိမှုနှစ်ယောက်တနက်ပြစ်ခံရပြီးတေဆုံးခဲ့တဲ့ယူဇနာဦးရင်မျိုးတော်94ရပ်ကွက်ကကျူးကျော်အိမ်ကနေဆိုင်နေအားလုံးရှင်းလင်းခဲ့တဲ့သတင်းတွေကိုတင်ဆက်ပေးပါပါအင်ဒိုနီးရှားနိုင်ငံမြောက်ဆူမာထရာကျွန်းစီဘူလ်ဂါမြို့ကဟိုတယ်တစ်ခုမှာဖေဖော်ဝါရီလ25ရက်ကဖြစ်ပွားခဲ့တာဖြစ်ပြီးတော့အသက်28နှစ်အရွယ်အမျိုးသားကသူ့ချစ်သူမိန်းကလေးကိုအတူနေဖို့တောင်းဆိုခဲ့တာ9လကြာခဲ့ပြီလို့သိရပါဗျ။မိန်းကလေးကမလိုက်ရောတာကြောင့်သူတို့နှစ်ယောက်အရင်ကချစ်ကြွဝင်ခဲ့တဲ့ဗီဒီယိုကိုထုတ်ပြချိန်ချောက်တာမှာမိန်းကလေးကအခုလိုကြားအင်္ကာကိုဖျက်ထုတ်တဲ့အထိဖြစ်သွားတာပါ။စိတ်ရုံကိုချက်ချင်းပုတ်ခဲ့ပေမဲ့သူ့ရဲ့ကြားအင်္ကာကိုပြန်ဆက်ပေးနိုင်မလားဒါမှမဟုတ်နောက်ထပ်ကောလိန်ဆက်ဆန်နိုင်မှာမလားဆိုတာမသေချာဘူးလို့သိရပါဗျ။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကနေရခိုင်ပြည်နယ်မောင်နှောမြို့နယ်ကြောက်ပန်းလူကြီးရွာဘက်ကိုဥတီခုံမောင်းလာတဲ့မတင်ငါဘွယ်ဆက်လီတစည်းကိုလှဲ့ကင်းလှဲ့နေတဲ့တပ်မတော်ရေစစ်ရေရင်ကတွေ့ရှိခဲ့တာကြောင့်အချက်ပြခေါ်ယူပေမဲ့မလာဘဲနဲ့ဆက်လီကိုမောင်းနှင်ထွက်ပြေးတဲ့အတွက်လိုက်ဖမ်းခဲ့ရတာဖြစ်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံကုတူပါလောင်ဘာလူခါလီနဲ့နီလာဒုက္ခသည်စခန်းတွေကဘင်္ဂလီအမျိုးသား21ယောက်အမျိုးသမီး10ယောက်ဆက်လီမောင်းတဲ့ဘင်္ဂလီကြား3ယောက်စုစုပေါင်း34ယောက်ကိုဖမ်းဆီးရမိခဲ့တာဖြစ်ပြီးတော့သူတို့ဟာမြန်မာနိုင်ငံကတစ်ဆင့်မလေးရှားကိုသွားဖို့လာကြတာဖြစ်တယ်လို့သိရပါတယ်ဖေဖော်ဝါရီလ24ရက်မနက်ပိုင်းကတထုံမြို့ကော့ကရိတ်တထုံလမ်းတထုံမြို့အထက်ကားဂိတ်မှာကြိုက်ထုံမြို့ဘက်ကနေမော်လမြိုင်မြို့ဘက်စီမောင်းလာတဲ့ပရာဒိုယင်ကိုရက်တက်ရှာဖွေစစ်ဆေးတဲ့အခါယင်မောင်းဝင်းစော်နဲ့ဇော်လွေဦးခဦးတေဇောဘာသားတို့ကို MK တွဲတနက်2လက် M4 ကာဘိုင်2လက် M16 တနက်1လက် .380 rifle 1လက် AK47 တနက်1လက် Glock pistol 10လက်ဆက်စာပစ္စတို3လက်ကြည်မျိုးစုံ3980တောက်ကြည်အိမ်မျိုးစုံ46ခုရမုခလုတ် 49ခုတို့နဲ့အတူဖမ်းဆီးရမိကြတာဖြစ်ပြီးတော့သူတို့ဟာ2021ခုနှစ်မတ်လလောက်တုန်းက KLLA တပ်မဟာ6လှုပ်ရှားနေပြီ 4K ကော်မှာအကြမ်းဖက်ဖောက်ခွဲဖြစ်စီရေးတင်တန်းကိုတလလောက်တက်ရောက်ခဲ့တာလို့သိရပါဗျမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံဟာကောင်းမွန်တဲ့ဆက်ဆံရေးတမန်ကြောင်ရှိပြီးတော့အိန္ဒိချင်းကောင်မိတ်ဆွေကောင်းနိုင်ငံတွေဖြစ်တဲ့အကြောင်းနဲ့ကလဒန်စီမံကိန်းဟာနှစ်နိုင်ငံကူးလူးဆက်သွယ်မှုကုံသွယ်မှုတွေကိုပုံမတိုးမြင့်လာမှာဖြစ်တယ်လို့နှစ်နိုင်ငံလုံးအတွက်မဟာဗျူဟာအရေးကြီးတဲ့စီမံကိန်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်အတွင်းပြစ်ခတ်တိုက်ခိုက်မှုရပ်ဆဲပြီးတင်းငြိမ်အေးချမ်းမှုရှိမှပလောဝဒေသပါဝင်ရခိုင်ပြည်နယ်မြောက်ပိုင်းဒေသဖွံ့ဖြိုးရေးကိုဆောင်ရွက်နိုင်မယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဖေဖော်ဝါရီလ28ရက်မှာကလဒန်မြစ်ကြောင်းဗက်စုံ3ဖြတ်သန်းတည်ယူပို့ဆောင်ရေးစီမံကိန်းကိုတွားရောက်စစ်ဆေးကြည့်ရှုနေတုန်းမှာပြောကြားခဲ့ပါတယ်။ဖေဖော်ဝါရီလ28ရက်နေ့လယ်7:00အချိန်တော့ကလွန်မဏီဥယျာဉ်ဘက်ချမ်းဇွက်ကမင်းတောင်တလန်းအထက်ရေတကုန်အကျော်ကရင်မောင်နှမနန္ဒနာမှာနှလုံးရောဂါရှိတဲ့အသက်56နှစ်အရွယ်အမျိုးသားတစ်ယောက်အမောဖောက်ပြီးတော့အနာဂတ်လူတွေကရှေးဦးသူနာပြုနည်းတွေနဲ့ပြုစုကူတာခဲ့ပေမဲ့သေဆုံးသွားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်က94ရက်ကွယ်အုပ်ချုပ်ရေးမှုရုံးပြစ်ခတ်ခံရတဲ့ဖြစ်စဉ်မှာယာအိမ်မှု2ယောက်သေဆုံးပြီး4ယောက်ဒဏ်ရာရရှိခဲ့တဲ့နောက်အဲ့ဒီရက်ကွက်မှာရှိတဲ့ကျူးကျော်ဆိုင်ကန်းတဲ့အိမ်ခန်းတွေကိုဖေဖော်ဝါရီလ22ရက်မှာစဖြတ်ခဲ့ပြီးတော့24ရက်နောက်ဆုံးထားဖြတ်ဖို့ညွှန်ကြားခဲ့တာကြောင့်ကျူးကျော်သူတွေကကိုယ့်နေရာကိုဖြတ်ပြီးမှအခုတော့ရှင်းလင်းသွားပြီလို့သိရပါဗျ။အဖြတ်ခံရသူတွေအနေနဲ့လက်ရှိမှာစားဝတ်နေရေးကြက်တဲမှုတွေရှိနေတယ်လို့လည်းဒေသခံတွေကသိရပါဗျ။ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီ။နောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MT News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ။